เจ๊ละมาสิได้เล่ลงละซาได้อทุกข์เสกันเวลุปี่ตุเสกยอมตั้วบ่กูตรุมาจ่องนี่แหละพี่บาเสกันชื่อเลยมึงชื่อมาเพิดาวมึงไม่ชื่อหรอกมึงพี่กูอ๋อแม่ชื่อเสียมา2,000กว่าแต่ต้องล้วนเลยๆเนาะไม่ได้กันน่ะ ไม่ใช่ไม่ใช่เหรอเลยตองตองเสียงตองตองตัวเราเยี่ยเจ้าเองมันเป็นไม่ได้เจ้ามาไปตัวอะไรตัวบ่เนาะเสียงเสียงกันตัวเปียเลยข้าเจ้าเลยเสียวว่ากันเลยเสียวมาตลอดชีวิตโอ้แล้วก็ชาวบ้านเลยครับเจ้าเลยเสียเลยลุงมาเลยกูอะไรข้ามาประสานเนี่ยโอ้เปี้ยวเวบีมาอาจจะกูเปี้ยวเวทบ่มีเว ดีเซกันเราไม่ใช่สาวคนนี้ยังไม่เปียเลยจะเอาจะมาเราคนเราดาวน์ไม่เปียเลยจะมาไหนเงี้ยพี่เลี้ยงจ้าหนีไปพี่เด้จะมาอีสองสามสิบนาทีที่คุณลุงกูพี่เป็นพาร์ทีบุตรด้วยนั่นต้องจะเสียมาเจ้าละเรื่อยจะได้ไปสู้อาเดนี่เนี่ยโอ้ช่วยตัดจังลิ้นนี่บ้ากาล่าที่ที่เอาเด็กพี่เป็นพียงเลี้ยงมือเรือกูมาลุ้นหนังเงี้ยบ้าบุจะมาเยี่ยด้วยบัจจัยเงินรวยโตปีเลยสูบไม่ อันนี้ตอนสุดโต๊ะก็ถ้าเจ้าเปลี่ยนสีดีบ้างหมดเลยวันก่อนซาจาร์เอพี่มิวเด็กเก๋เว้พี่เปลี่ยนนี่บีลาจะมาอีตรงสี่ทวีกูสุดโต๊ะก็ตีพี่เก๋เว้แม่เปลือกตรงส่วนยามเลสูเร่ตีจาร์เอสันนิมมาสีราจงอามาอยู่ในพี่บีบัจจัยพี่เพียงอะไรเอชินีกูร้องไซเคียร์เอลูปีตุลุดอ่ะแม่ดอพี่พี่เต็งอ่ะพี่พี่บาร์เอ ไม่ใช่ตัวเราอู้เพราะอะไรเนาะจะมาอีสันนี้จิตคุณลองพิจารณาดูมาเมื่อวานสายหาเรียวเราวิปัจจัยในปัตตาวิพลูต้องส่วนเล่สูราเรียวเราจะก้าวจากมารุที่โอ้เสียวันตุนับชูเรียบจากมารุที่ดูซ่าเย็นยันที่ย้อนในราเรียวส่วนอภิปรายการในจ้าเส้นนี้เด็กข้าจารอเราพยายามมีลูกผู้จากการจารอเราต้องตัดสายเราการในสามปีเราจะมาอีปัจจัยที่ดูเลยอาสานนั่นเสียอาสานเนี่ยอาสานมันจะพิพิจารณาจารอปัจจัยที่ดูไปเลย แต่แม่ซีวันอีกวันเลยค่ะมาตุลย์จะทำอะไรไม่ได้ด้วยอะไรแต่ยังเนี่ยตอนนี้ก็สรุปเฉยๆเราจะมาเปลี่ยนมิโรที่จะมาอีปัจจัยที่เปลี่ยนมิโรไอ้อะไรมิโรชีเนาะนี่ที่จะเราเล่าต่อที่อะไรสอซีที่จะทำยังไงตัวนี้เส้นเนี่ยได้ที่ก็ที่จะเรื่องสิสเต็มมิชิเกอุบะมิชิอุบะแค่ไหนในปางมีอะไรจะเกิดขึ้นก็จะเราปัจจัยที่จะดูไปเลยเราไปเราที่จะซีวันอะไรเดี๋ยวเราดูว่าซีมาแค่ไหนบ้างเนาะอีสปานนี่จะซีที่เช่นนี้เลยที่ มาเลยเดียกาจาเราจังหวะจูดเทียนเป็นเส้นทางมีมือชิวอุ้มมาเพื่อจังหวะที่เนี่ยมาสีพลาวลุ่มเลยจังหวะพลูเป็นเส้นทางมาสามมือชิดเดียกาจาเราอีสปานนี่จะสีเดียวเลยอ่ะมาไปพี่ละเลยสุดท้ายถ้าพี่เราจังหวะวิสเปิดได้ยังอยู่ที่อะไรบ้างเนาะสุดท้ายอุ้มมาพี่มีโอ้เส้นเดียจะพี่ลงนี่อะไรกาจาเราสูงยาวเป็นเนี่ยบัตรลัวเราจังหวะดูอาชีพยังอยู่ที่นี่เราจุดนี้อะไรก็บ้านในงานวินเนี่ยตามมาค่ะที่ตอนนี้ในงานวินเนี่ยบ้านในเชียง จำมาเยี่ยงสองสามหมื่นหนึ่งจ้าตรงพี่นี่เดี๋ยวมาพี่ฮะบัจจังวิจัดดีเดี๋ยวต้องมาชอบบิลเลียนสุดโต่มาต้องขังเงินเดือดลูกชูนีเซฟเนี่ยในงานก็อพยพซีรีย์ทุกปังวิอเมริกันดอลลาร์ต้องจะต้องมาคนนั้นจ่อเลยยาสีเก็บอะไรจำไว้ไหมที่ดูจำมาเยี่ยงสองสามหมื่นฮะแต่มาเราอุตส่าห์เซ็นเลตเตอร์มาตัวเต็มเปล่าเลยเลยยี่เล็กน้ากูมาช่วยเขียบ้าบุอาชีพงานลูนันอารีย์จำมาเยี่ยงกู จู่ๆสองสาวปีนี่เลยตุกขากุดูเพื่อเสียงดาวงามมุมจีก้าอะคุรอลูเลตันซารีบ้าตุรุเสียงหูยาวลาจับีลูกเจ้าบาร์เอเสียงพูดงาจ้าก็ตอนนี้กูลุงอาเซลาลับจ้ายากันเนี่ยอะคุสุนัยอาทิตย์ตัวมีลานีรากูตุกายิ่งยงบีเปียบ้าเสียงเสียงเรื่องกงจ้าเสียงเนี่ยติกูกว่าหันนี่เรื่องลูกทับจ้าบาร์เอ จะมาเราเสียงอะไรหรือที่การท้าเจนอะไรแต่ไม่แม้คู่ส่วนเราลูเลตันซาเราต้องจะมาเราดีเซกันลานี่มันนั่นเนี่ยมันรู้จักเราไม่ยากป่ะเนาะฟังเนี่ยบอกเองได้ยากในส่วนนี้จะมาเราเอาของเด็กแข่งปีเราลูปีนี่อะไรป่ะเนาะส่วนเสียงตัวส่วนนี้ไม่ต้องเจนเอาความพิลุเลยเราไม่ตีอ่ะเราไม่ต้องจะมาเราเด็กแก่ยี่จีนี่เราต้องไปบาร์ข้าเจนต้องมามีเราหล่อเลยที่มาไม่รู้เหตุการณ์เล่นลุ่นชิ้นลุ่นเพี้ยตัวมาส่วนเราเสียไปเรื่อยเลยเชียวเพราะวันนี้การเสีย
โอ้มาอูเวนโนปะเต็งโนอะลาวซอยิงตูมะเนมะเนยอะเรบูกินยูทาไลเตซอยิงดีนี้ปะกันนี่ฉิ่งเนฉิ่งตูอซออี้ทาลาอะโรบาลูอะมูชีเดอะคูซอยิงลูรีเยตอรอโอตัดลาเดอะเนซองโอตะเนพะมะโอซอยิง200ลาวชีบาเดฮอกซาวโอเนยกงจ้ามุจอกคะมันลีลีเมี้ยนเตลานีเดอะตวินกู้เปียงนีเดดีနိုင်ငံมากู้ตูผิดซีแกนริฮาจุ่ฉုံจ่านีเดผีดูริเยအစီအတွက်နဲ့နှိုင်းစာရင်စင့်ပစက်နှမ်းပတ်တလူဖြစ်နေပါတယ်ပုဂ္ဂလိကဆေးရုံဆေးကန်းတွေအပြိုင်ရိုင်ပေါ်လာပေမဲ့လည်းဝန်ဆောင်မှုစရိတ်နဲ့ဝန်ဆောင်မှုဆက်ဆံရေးဟာခါတက်တက်ဖြစ်နေသေးပါမြို့ပေါ်နေပြည်သူတွေတော့ကောင်းမွန်ပြီးအဆင့်မီတဲ့ဓမ္မရေးစောင့်ရှောက်မှုရဖို့ကြီးမားတဲ့ဒုက္ခတွေရင်ဆိုင်နေရတာမှုကြီးလက်ပြည်သူတွေအတွက်ကတော့အမှောင်တိုက်ထဲရောက်နေရတဲ့ကိန်းဖြစ်နေပါတယ်ကုသူဖြစ်နေလဲစေကုအဖွဲ့နဲ့လိုက်ပါကုသခွင့်ရလို့အာနာပိုင်တွေကိုကျေးဇူးတင်နေရတဲ့ဘဝပါလို့ပရဟိတလုပ်ငန်းတွေဆောင်ရွက်နေတဲ့ဆရာမဒေါ်တန်းမြအောင်ကပြောပြပါဗျ။ကျေးလက်ဒေသဂျမ်းမာရေးစောင့်ရှောက်မှုအတွေ့လူအပ်ချက်တွေကိုဆရာမကအခုလိုရှင်းပြပါဗျ။ရွာတွေရွာတွေမှာမိခင်လောင်းနေတေဆုံးမှုတွေအများကြီးရှိတယ်နော်စေဝါမလုံလောက်လို့ပြီးတဲ့ခါကိုယ့်ရဲ့ကိုယ်ကောကောင်းစွာမဆောင်ရှောက်နိုင်လို့နော်အရက်လက်တန်နဲ့ပဲပင်းစဘာပင်းနှမ်းပေါ်ပင်းနဲ့မွေးနေကြတာတွေအများကြီးရှိတယ်။အဲ့ဒီလိုမျိုးမွေးရင်းနဲ့မှမမွေးနိုင်လို့ကွယ်လွန်သွားတာတွေအများကြီးရှိတယ်။ဒီအရင်သားဘွားဆရာမတွေကိုလွတ်လိုက်ပြီးဆိုတော့သူတို့ကိုဝန်းစာဖူလုံနဲ့လစာပင်းလာအစိုးရကမေးလိုက်တော့ဗိုလ်လန်ဒီယာတဲ့ဗိုလ်လန်ဒီယာအရင်သားဘွားဆရာမဟာဘယ်လိုလုပ်ပြီးတော့ကျေးရွာကိုကောင်းစွာဆောင်ရှောက်နိုင်မှမလဲ။သူကဘာနဲ့ရှာစားမလဲ။အဲ့ဒီလိုမျိုးလွတ်လိုက်တဲ့ပေါ့နော်ကျမ်းမာရေးဝန်ထမ်းတွေအစိုးရကအများကြီးမွေးထုတ်ရပါတယ်။ဆရာဝန်သွားနိုင်တဲ့နေရာဆရာဝန်မဟုတ်ရင်ကျမ်းမာရေးမှုမဟုတ်ရင်သားဘွားဆရာမမဟုတ်ရင်အရန်သားဘွားဆရာမအဲ့ဒါမျိုးကိုနံပါတ်1ကလူမဝန်ထမ်းစိတ်ရှိတဲ့လူဖြစ်ရမယ်။နံပါတ်2ကကျွမ်းကျင်တဲ့အတတ်ပညာကိုသူတို့ကိုသင်ပေးလိုက်ရမယ်။နံပါတ်3ကစေဝါးနဲ့အထောက်အကူပြုပစ္စည်းစေကရိယာစုံစုံလင်လင်သူတို့ကိုအပ်လိုက်ရမယ်။နော်နံပါတ်4ကသူတို့အတွက်ဝမ်းစာဖူလုံတဲ့လစာနဲ့နေရေးထိုင်ရေးကိုဝန်ဆောင်မှုတွေစီစဉ်ပေးရအဲ့လိုမျိုးတွေဆိုလို့ရှိရင်ကျမရေးဝန်ထမ်းတွေကပြည်သူကိုကောင်းကောင်းဆောက်ရှောက်နိုင်လိမ့်မယ်အခုဆေးရုံသွားရတဲ့ကိုယ်စိတ်ကိုယ်ဝယ်ရတယ်ကျမရေးဝန်ထမ်းတွေကလည်းအခြေခံကြတဲ့နေရာတွေကိုမသွားချင်ဘူးဘယ်လိုလုပ်သွားချင်မှာတော့သူတို့မှာဝမ်းစာဖူလုံနဲ့လစာလည်းမရှိနေရေးထိုင်ရေးလည်းအဆင်မပြေအဲ့လိုမျိုးဖြစ်တော့တကယ်တမ်းကြလို့ရှိရင်ကျမရေးဝန်ကြီးဌာနကဆေးနဲ့ပတ်သက်တဲ့ဆေးဝါးအတက်ပညာရှင်တွေများများမွေးထုတ်ပြီးတော့သူတို့ကိုမြေတောင်မြောက်ပေးရစနစ်ကြီးတစ်ခုလုံးပြောင်းမှအဆင်ပြေလိမ့်မယ်လို့ထင်တယ်နော်ဘာလို့လဲဆိုတော့ကျွန်မတို့မြန်မာနိုင်ငံကတအားဆင်းရဲတာကိုဆင်းရဲတာမှဟိုရုပ်ပိုင်းဆိုင်ရာကိုစိတ်ပိုင်းဆိုင်ရာကိုဆင်းရဲတယ်လေဟို1962ခုနှစ်နောက်ပိုင်းတည်းကနေတဖြည်းဖြည်းဆင်းရဲနှိမ့်ကြလာခဲ့တာအခုချိန်ထိပဲပေါ့နော်အခုလည်းဘလောက်ပြောင်းလဲပြီလဲဆိုတော့အခုရောဘလောက်ကျွန်မတို့ဟိုပြောင်းလဲသေးလို့လဲပေါ့ကျွန်မတို့မိုဘိုင်းကလင်းနဲ့လေထွက်ခွင့်ရတာတော့ဂျေစုတင်ရမှသဘောရှိနေတယ်ဒီမိုကရေစီအပြောင်းလဲရှေ့ဆက်ကြီးတက်မယ်လို့ကျုံးဝါနေတဲ့လက်ရှိအစိုးရလက်ထက်မှာကျမ်းမာရေးကဏ္ဍဟာရိုင်လဲသွားခဲ့ပြီလားစေကူတမှုစရိတ်မြန်မာလို့အိမ်မှာပဲစေမိတို့တွေနဲ့ကုသရင်တိမ်ပါသွားခဲ့ရတဲ့မြမပြည်သူတွေအများအပြားရှိနေခဲ့ပါပြီစေမကုနိုင်လို့ကိုကိုကိုတတ်တည်ခဲ့တဲ့လူနာတွေတောင်ရှိပါတယ်လို့ကင်းစာယောဂါတဲ့ဇနီးကိုပြုစုစောင့်ရှောက်နေတဲ့ဖြာပုံဒေသခံဦးအေးမင်းကပြောပါတယ်ကျောင်းဝင်းမကင်စာဖြစ်တာဖြာဝန်ဆေးရုံကြီးမှာကျွန်တော်သွားခွဲဖို့ဆိုပြီးသွားတဲ့အခါမှာဆေးရုံမှာဆာရွက်ရေးပြလိုက်တာ3သိန်းကျော်ဘူးတော့ကြာတယ်အဲဆေးကုန်မယ်ပတ်စံကုန်မယ်ဆိုတော့ကျွန်တော်အနေနဲ့တမောင်းပေါင်းစားတော့ကျွန်တော်ဒီ3သိန်းကိုမကုန်ခံနိုင်ဘူးမကုန်ခံနိုင်တော့ကျွန်တော်တစ်ခါပြန်ကြည့်လိုက်တော့ရန်ကုန်မှာအခမဲ့ဆေးကန်းတွေရှိရဲဆိုတော့ကျွန်တော်အဲ့ကိုပြေးရတယ်အဲ့ကိုပြေးပြီးတော့ဥစ္စာပေါ့35လမ်းမှာရှိတဲ့အဲကုစုပြေးဆေးကန်းမှာသွားကုလိုက်တယ်ကျော်200ပဲကုန်တယ်ဆရာကိုယ်တိုင်ကခွဲပေးလိုက်တယ်ခွဲပေးပြီးတော့နောက်တစ်ခါဆေးရုံကြီးမှာကင်စာဆေးသွင်းဖို့တစ်ခါသွားတဲ့ခါကျတော့တစ်ခါသွင်း2သိန်းကျော်ကုန်တယ်ဆရာအဲ့2သိန်းကျော်ကျွန်တော်တို့မိသားစုတွေစားဖို့နဲ့ဟိုဆေးကူးဖို့နဲ့မနေ့ကရှာယူရတယ်ဆရာကျွန်တော်တို့နောက်ပတ်ဆုံးမကုနိုင်တဲ့တချို့လူမမာရေးဆိုပို့ဖို့တတ်သိပြင်မယ်ဆိုပြီးတော့တတ်သိတဲ့လူတွေရှိမကုပဲနဲ့ချိန်မိခံတဲ့လူတွေရှိရဲဒါပေမဲ့ကျွန်တော်တို့ကတော့အသေးအတန်ရှာချက်ပြီးတော့ကျွန်တော်ချန်ဖန်ပြီးကုခဲ့ရပါတယ်ဆရာလူလက်တန်းစားနာရာရှည်ယောဂါတဲ့တွေတောင်စေဘူဝါကမတက်နိုင်တော့လို့ကုသူဖြစ်စေကန်းတွေကိုအားကိုးလာကြပြီလို့ရောင်ကြီးသိကုသူဖြစ်စေကန်းကဒေါက်တာကျော်စွာဦးကပြောပြပါဗျ။မြမပြည်ဟာနိုင်ငံသူနိုင်ငံသားတွေအတွက်မရှိမဖြစ်လိုအပ်တဲ့ပညာရေးနဲ့ကျန်းမာရေးစောင့်ရှောက်မှုတာဝန်ယူရမယ်ဆိုတဲ့အကုန်ကြခံပြုစုပြောထောင်ရမယ်ဆိုတဲ့
စိတ်တက်ဟာအဓိကပျောက်ဆုံးသွားခဲ့တာလားဒီကျမရဲ့ဈေးတွေကတော့အခုမြန်မာလာတယ်ပေါ့နော်အဲဘာလို့ကျွန်တော်တို့တွေ့ရှိရလဲဆိုတော့ကျွန်တော်တို့ဒီကျွန်တော်ဈေးကမ်းပါပေါ့နော်အခမဲ့ဈေးကမ်းပါဆိုလို့ရှိရင်ဒီနာတာရှိယောဂတွေဝင်နေရှင်တွေကလူတဲ့တန်းစားကိုချိန်ဝင်စားမှာဖြစ်တာဒီတွေ့ရတယ်လို့ဟိုတို့အဲ့ဒါကိုလာပြီးတော့အာကုန်တကြီးလာပြကြတာကိုတွေ့ရတယ်ပြည်သူတွေကိုယ်တိုင်းကလ
ชีวิตเนี่ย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 ชีว
လိုပါတယ်အသက်83နှစ်ရှိပြီဖြစ်တဲ့ပင်စင်စားတက်တက်ကြီးဦးကြည်မင်းတယောက်ကုသိုလ်ဖြစ်ဆေးခန်းတွေရှိလို့ကျေးဇူးတင်တယ်လို့ပြောပြပါတယ်ပထမကျွန်တော်မျက်စိနှလုံးကျွန်တော်ဖွဲ့တာပါဒီဆေးခန်းမှာအပြင်မှာတော့လည်းမတတ်နိုင်ဘူးဘာပြင်ရလို့ဒီကဘယ်တော့မှကြားတာဟုတ်အဲ့တော့မျက်စိခွဲပြီးတော့မှခီးရိုးလို့ကြိုးလို့ဘုရားပါအပြင်ပါဆေးရန်ရှိပေမဲ့ငွေရှိမှဖြစ်တာကိုငွေမရှိတော့မဖြစ်ဘူးပေါ့အဲဒါကြောင့်ဒီမှာဆိုတော့ရေခေဘူးလည်းမပေးရဘူးမျက်ကြည့်လည်းခွဲလို့ရတယ်ဘာမျိုးလဲလမ်းကြီးပိုးလေးပဲကုန်တယ်အများကြီးတက်တာတော့ဘာမှတက်ခဲဝင်တော့ရတယ်ဒါက56ကျနဲ့55ပြလို့ရအဲ့ဒီတော့ကတော့ကျွန်တော်တို့စစ်စစ်ဝင်ပါလေတက်နေရတော့တက်တဲ့ခါကျတော့ပထမမပေးရပါဘူးတက်မလို့လားသူတော့ဘူပါမဲ့ဘေမာမဲ့သွားသွားအဲ့ဒါချင်းုံသွားတဲ့တည်းဆိုရင်ပဲဆန်းတာပေးရတယ်စီစေးတာလည်းကားရတယ်စီးကိုကြတဲ့ဥစ္စာတွေအကုန်လေးချထူးကြီးပါညာဆိုရင်လည်းကျွန်တော်ဟိုမာမီရယ်ဆိုတော့ဖြူးဆိုးဆိုးလက်ဟိုမှာထုံးပေးတယ်ခေဘူးတောင်းမဲ့ဖြီးတစ်လုံးကို7500ပေးရတယ်အဲ့တော့ဘာပဲတန်းလာတာဝင်လဲဝင်လာပါတယ်အများကြီးပြည်သူပဲအများကြီးတင်ပါစေယုံစေကန်းတွေကိုမတက်နိုင်လို့မသွားနိုင်တဲ့သူတို့လူတွေအတွက်ကုသိုလ်ဖြစ်စေကန်းတွေပေါ်လာတာကိုဝမ်းသာအေးလေဖြစ်နေရှာပါတယ်